Yannick goes and they get it the town, low young as the cook. Land and the tongue, low jet, low good, nick. One on the beach of Sandy and the moon a chain. Young on that Mingala down you, Mune, Mingala Z. Tibira Nikaya, than view a judo, so mea a point, nick. Zedu, Zela, Lucia, Ma. Young woman, no Briadi Lana, Dagado, Jonah, ye a doing sheep. Champions on a good young way. Rather, a do ye zacha. Mengala Zicamoza me le Pesai by Shim. Uchella, do own me lazudo ma. Young woman, Zagoazam. Tibidanga Jamno, a girl Southern is at the young. Tamayung address the count address young with under the long Adam is a chat. Lo, Engelazi, young a monthly. Sign a month near those and new a tea sign by him. Uche on Donio Demi Lazudo, ma. Tibidanga Nigaya, young, then young Damayung address Basama, a jay, a ship. A Ludon we young we that long. Is a chat Ludan boy. Lay. Even at the Mat Banagarica, Bidila Marata, Guru, Siado, G. Sadu busy and Nawakama, a Ludo, a ship. Young we sit on Chowya, that says, she just Sangabia. Ludan was in my neck, Gazama, Ponimia. Yaku Yangongo Lagani Mandalay Numa Mandalay Danjong and Pony then Nanyong Edima Ponydo Mandalay Danga a lu beauty a kama Noa Gama Ponymia a Yangui shit town Lugeba Any shit town Pony and the net. Madlong Yabu Madlong by Ediga, Okata, Ediga Upataka, a boy Okata, the Gayi, Usay Bida, the Gayi, Hodi Tama Buddha went to Shitango. Finally, then John and Pony then done. John died. Yeah, that by somebody la be. A piano design like Balu. Young Bida Ponymia, a design Kaima. Takanota, no one gaman, Natonia la Gain, Natonia la Yami Gain. The long say ya. And the end of the be young Laga Nido. Now, like Pony, I don't say, oh man, the guy you don't love. Edilo, your head. You're a dang Yamanega. Tagada Ua, Noaga Manga down Ludo, Pony as in a bed Ludo. Would you go ga? Manly time. John and Pony then them John died. Yalda Bansomebody la Ben, Pema a chin. But he had the Lana as Luba, Lubioke, the Lu. Yakum Mingala do Zela. Mengala Z. Tibi de Ganigaya Lana Bill a Jodo on a poet. Kong Sang Yu, Mengala Z do Zela. Kong Mushemia Lude. Bonimia Adret. Jama Buza Noa Gama so that what to ma. Young we sit on of what to go. All these other guys here when you got your one. Mimi don't Edima some beings on Sudavi. Some beings on Sudavi dot. Mimi don't need the come up and then don't yell on that. Manuya and let Mimi don't have Madoya move. The Buddha Banda do and the Bogo, Pony feed. See how when you put that lang, I let you there.
9 နှစ်ကျော်သွားရင်သင်္ဃာက600ရှိအဲ့ဒီ9နှစ်ကျော်ရင်600အတွက်လောက်အောင်ဆိုရင်9နှစ်စုလို့ဒီတသိန်းခွဲရှိရင်ဒါချောမရိလာပင်ဖြစ်ပါတယ်ပရိလာပင်စုတဲ့နီးကိုစကိုင်းတိုင်းကစုပုံနီးသာကေတမြို့နယ်ကစုပုံနီးကိုပါပြောသွားတယ်အဲ့ဒါဟာဘုန်းကြီးတို့ဒီမင်္ဂလာတောင်မြို့နယ်မင်္ဂလာဈေးသူဈေးလားသူတော်ကောင်းတွေအနေနဲ့ရာသက်ပန်ဆွမ်းပရိလာပင်ကိုကြိုက်တဲ့နီးနဲ့စိုက်ဖို့ညွှန်သွားခြင်းဖြစ်ပါအဲ့ဒီပြောတဲ့အတိုင်းလည်းပဲဒီကဈေးသူဈေးသားသာသနာပြုအကျိုးဆောင်အဖွဲ့ကခေါင်းဆောင်ပြီးတော့ဈေးသူဈေးသားနဲ့ကုသိုလ်ရှင်များကလည်းမဖြွတ်ဧကံအမှန်ပဲစိုက်လိုက်မယ်ဒါဘုန်းကြီးများနားလေသွားပြီအဲ့ဒီနားလေတဲ့အတွက်ဘုန်းကြီးအားလူမဲ့နဝကမ္မမှကျန်ငွေ8000ကိုရန်ကုန်တိုင်းမင်္ဂလာတောင်မြို့နယ်မင်္ဂလာဈေးတိပိဋကနိကာယသာသနာပြုအကျိုးတော်ဆောင်များအဖွဲ့နှင့်ဈေးသူဈေးလားအလူရှင်များဤရာသက်ပန်ဆွမ်းပရိသာပင်ပင်မအဖြစ်နဲ့လူပါဘုန်းကြီးအားတော့စေတနာလူပါထို့ပြင်လည်းပဲ600ကျော်ကျန်နေပါသေးတယ်နော်ဒီတော့ဆရာတော်ကိုမလှူလိုက်ရမရှိပါနဲ့အဲ့ဒါကြောင့်ငွေပင်ကိုပထမဆုံးမတည်ပြီးတော့စိုက်ပေးခဲ့ပါမယ်အဲ့ယူစိုက်ပေးပြရစီအားလုံးအလှူလေးပါရေစက်ချပွဲမှာတရားဓမ္မတွေဘက်ကပြည်စုံတဲ့လုံလောက်တဲ့အပြင်ရှေ့ကိုတောင်ရောက်နေဘုန်းကြီးများစဉ်းစားကြည့်တယ်ပွဲထုတ်ပုံကတော့ကွာလို့တို့ဘုန်းကြီးတွေခက်အောင်ထုတ်ကြတာဘယ်လိုလဲဆိုတော့တကယ်နဲ့ဆောင်းနဲ့ဟုတ်လားရီလန့်တို့အကောင်းဆုံးတွေကိုပထမပွဲထုတ်ထားနောက်ဆုံးပြောညပါစို့ဗျာတကယ်နဲ့ဩဘာသာဖတ်တဲ့သူကလည်းပဲခန္ဓာလိုက်တာတကယ်နဲ့ကိုမင်းကြီးကလည်းပဲတရိပ်သားမျက်စိနဲ့အမြင်ပဲမဟုတ်လားသူကမင်းသားတယောက်လိုပဲတခါတဲ့သူကလည်းပဲကိုဟန်လက်ဟန်နဲ့တကွဝန်းမြောက်လို့ပြောနေပါလေအဲ့ဒီလိုပုဂ္ဂိုလ်တွေကိုပွဲဥထုတ်တာကတော့အစီအစဉ်လွဲတယ်လို့ဘုန်းကြီးပြောကြတယ်ဘာလို့သူတို့အရင်ထုတ်ပြီးတော့အကောင်းတွေကိုကြားပြီးရင်ဘုန်းကြီးတို့ကရဏီယမထကုသလေနကြတော့ဒကာဒကမတွေပြင်းမှသေးကြတယ်အဲ့ဒီတော့နောက်ကိုလှုပ်ရင်ကရဏီယမထတို့ကိုအရင်ထုတ်ပေးပါနောက်မှဟုတ်လားကိုမင်းကြီးတို့လူတိုက်ကိုပွဲထုတ်ပါလို့ဘုန်းကြီးပြောလိုပါတယ်ဒီအထဲမှာဘုန်းကြီးတို့ဒကာကြီးဥရမောင်ကလည်းပဲဒီရက်ွက်ဟာအမတန်18ရက်နဲ့ကျန်ငွေ9သိန်းရအောင်လုပ်ထားတဲ့အပွဲဖြစ်လို့စုံကလေးတရားဟောပေးပါလို့ပြောတယ်နော်ပြောပေမဲ့လို့ခုပြောတဲ့အစီအစဉ်အရာဘုန်းကြီးများဟာဒီပရိသတ်အကဲကိုကြည်ပြီးတော့ဒီတဏှာကြီးအတွင်းမှာသင်္ဃာတော်တို့ဘက်ကချီးမြှောက်တဲ့ကိစ္စပြီးအောင်ဆောင်ရွက်ရပါမယ်ဒါကြောင့်သံဃာတော်အရှင်မြတ်များသည်မကြာခင်ဒကာဒကမတို့ရဲ့အလှူဒါနအကျိုးကြီးမြတ်အောင်ကရဏီယကစပြီးတော့မေတ္တာဘာဝနာ7 နည်းပွားသောအဖြစ်မေတ္တာသုတ်ပရိတ်ရွတ်တော်မူကြမယ်ထို့နောက်12 လရာလီဆိုရင်ရတဲ့မိဘေအကာအကွယ်ဖြစ်အောင်ဝိတ္တသုတ်ပရိတ်ကိုရွတ်ပွားတော်မူကြလိမ့်မယ်ထို့နောက်ဒကာဒကမတွေကသာသနာတကယ်အကြီးအကျယ်ပူဇော်တဲ့ပူဇာဒါနအာမိတပူဇာဓမ္မပူဇာဒါနပြုလုပ်ကြတဲ့နေရာမှာပူဇော်တိုက်အောင်
အနုတ္တိဘာဝနာသုံးပါးပါဠိလိုနှုတ်ကမြတ်စွာဘုရားသောအဖြစ်ဖယားတရားသံဃာဂုံမြတ်ရွတ်ပွားတော်မူကြလိမ့်မယ်ထို့နောက်တဖန်ထပ်၍မေတ္တာဘာဝနာနှစ်ပါးပွားသောအဖြစ်ယံဒုံနိမိတ်တံသုံးဂါထာသူရဲ့အနွားရဖြစ်တဲ့ယံတန်နိမိတ်တံသုံးဂါထာဘဝတုသဗ္ဗမင်္ဂလံသုံးဂါထာမေတ္တာဘာဝနာတရားပွားတော်မူကြလိမ့်မယ်ပြိဋ္ဌာတဲ့အခါယခုပြောတဲ့အတိုင်းသံဃာတော်တို့ရဲ့ရည်ရွယ်ချက်ကိုသိပြီးတိဟိတ်ဥက္ကဓမ္မသဝနမဟာကုသိုလ်စိတ်တို့ဖြင့်ပရိတ်ကိုနာယူကြပါသူတော်ကောင်းတို့သံဃာတော်အရှင်မြတ်များမေတ္တာသုတ်ဝတ္တသုတ်ဘုရားတရားသံဃာဂုံယံဒုံနိမိတ်တံသုံးဂါထာယံတန်နိမိတ်တံသုံးဂါထာဘဝတုသဗ္ဗမင်္ဂလံသုံးဂါထာကိုအရှင်အတိုင်းမလင်မလျှော့တရားဟောပြေချော့မွေ့သိမ့်စွာအတရမာနောဝဘာတိယနောတရမာနောဆိုတဲ့အရဏဝိပင်ကသုတ်တန်လာရှိကံအတိုင်းအနဲ့အတိတ်ပဲကိုအတတ်နိုင်ဆုံးရှင်းခြင်းရှင်းလာပြီးတော့ပရိတ်ရွတ်ပွားဖို့အချိန်တမ္မာပြီအရှင်တို့ဖေဟာယသာနုဘာဝတောယခာနေဝဓတ္တိတိပိန္ဒနံယမိစေဝနုယုံလံတောရတ္တိဒီဝမတန္တိတောဒုက္ခံသုပတိသုတ်တော်ရှာပါပံကိဉ္စီနပန္တတိဧဝမာတိကုလူပေတံပရိဒံဓမ္ပနာမဟေကရဏီယမထကုသလေနယံဒသံဓမ္ပဒံအဘိဓမေရှာလေကောဥရုရှာသူဟုရုရှာလူဝသောရှာတမုဒုအနာတိမာနီလန္တုတကောရှာသူပရောရှာအပ္ပကိစ္စောရှာတံလဟုကဝုတိလန္တိန္ဒရိယောရှာနိပကောရှာအပ္ပကဘောကုလေသောနာနုကိတောနာရှာခုဒ္ဓမာစရေကိဉ္စီယေနဝိညုပရိဥပဝရေယောလူခိနောဝခေမိနောဟွန်တုလမ္ပလတ္တာဘဝန္တုဒုခိတတ္တာယေကေရှိပါဏဗုဒ္ဓတိတတ္တဝါသဝရဝနဝတိလံဒီငဝယေဝမဟန္တာမေဇိမာရတ္တကအနုကအထုလာဒိဋ္ဌဝါယေဝအဒိဋ္ဌာယေဝဒုရေဝတံတိအဝိဒုရေမုဏဝတံဘဝေတိဝလမ္ပလတ္တာဘဝန္တုဒုခိတတ္တာနပရောပရံနိကုပ္ပေထနာတိမင်းယေထကတ္ထရှိနံကံရှိမြာရောသနာပတိကအသိညာလင်ညမင်းညတဒုက္ခမိတ်စေယမာတယထာနိယံဗုဒ္ဓမာယုသာဧကဗုဒ္ဓမနုရခေဧဝံပိသဗ္ဗဗုတေတုမာနတံဘဝယေအပရိမာဏံမိတေသသဗ္ဗလောကသမိမာနတံဘဝယေအပရိမာဏံဩဒံအဒောသာတိရိယသအသံပါဒံအဝေရမတပတ္တံဒိဋ္ဌံစရံနိသိဏောဝလယာနောယာဝတတ္တဝိတမိတ္တောဧတံသတိအဒိဋ္ဌေယဗရမမေတံဝိဟာရမိဓမ္မာဟုဒိဋ္ဌိသာအနုပကမ္မသီလဝါဒတနေနလမ္ပနောကာမေတုဝိနေယကေတံနာဟိဇာတုရမ္ပတိယပုဏ္ဏရေတိပုရိန္တံဘောဓိတံပါရေနိဗ္ဗတံဝတ္တရာတိယံယန္တတေဇေနအဇဝေကိမဟာတတ္တံဝိဝေရယိ
ထေရတသာရိပုတ္တသာလောကနာထေနပါဠိတံကပ္ပထာယိမဟာတေဇံပရိတံဓမ္မနာမဟေအဋ္ဌိလောကေသီလဂုဏောသစ္ဆံသောစေယနုဒယဒေနသစ္စေနကာဟာမိသစ္စာကရိယမနုဿရံအာဝဇတဝဓမ္မဗလံသရိတဝပုပ္ပကေစီနေသစ္စာဗလမဝတ္တာယသစ္စာကရိယမကာသဟံသန္တိပက္ခအပတ္တနာသန္တိပါဒအဝံစနာမာတာပိဒာသနိခန္ဓာဇာတဝေဒပတိကမသဟသစ္စေကတိမေရှံမဟာပိစလိတောတိခိဝိဇေတိသောလသကရိတာနိဥဒကံပတ္တဝါယထာတိခိသစ္စေနမေသမောနတ္ထိဧလာမေသစ္စာပါရမီဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မလာရတိသတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါသက္ခာတောဘဂဝတာဓမ္မောသန္ဒိဋ္ဌိကောအကာလိကောဧဟိမတိကောဩပနေဟိကောပိစ္ဆတံဝေဒိတဘောဝိညူဟိလောပတိပန္နောဘဂဝတောသာဝကသံဃောဥဇုပတိပန္နောဘဂဝတောသာဝကသံဃောညာယပတိပန္နောဘဂဝတောသာဝကသံဃောသာမိစိတ်ပฏิပန္နောဘဂဝတောသာဝကသံဃောယတိတံသတ္တာရိပုရိသယုဂာနိအဋ္ဌပုရိသပုဂ္ဂလာဧလဘဂဝတောသာဝကသံဃောအာဟုနေယောပါဟုနေယောဒက္ခိနေယောအင်ဇလိကရဏီယောအနုတ္တရံပုညခေတံလောကလဧဝံဗုဒ္ဓံသရံဒါနံဓမ္မံသံဃေသဘိက္ခဝောဘယံဝါသံဘိတတံဝါယောမဟံသောနဟေတတိယံဒုံနိမိတံအဝမင်္ဂလင်္စယောသမနာဘောသကုဏတသတောပါပကဟောဒုတုပိနံအကန္တံဗုဒ္ဓ ानु ဘဝေနဝိနာသမင်တုယံဒုံနိမိတံအဝမင်္ဂလင်္စယောသမနာဘောသကုဏတသတောပါပကဟောဒုတုပိနံအကန္တံဓမ္မာနုဘဝေနဝိနာသမင်တုယံဒုံနိမိတံအဝမင်္ဂလင်္စယောသမနာဘောသကုဏတသတောပါပကဟောဒုတုပိနံအကန္တံသံဃာနုဘဝေနဝိနာသမင်တုယံသံနိမိတံသုဘမင်္ဂလံဝါယောဝါမနာဘောသကုဏတသတောလောဘကဟောသံသုပိနံသုကန္တံဗုဒ္ဓ ानु ဘဝေနဝိပက္ခမင်တုယံသံနိမိတံသုဘမင်္ဂလံဝါယောဝါမနာဘောသကုဏတသတောလောဘကဟောသံသုပိနံသုကန္တံဓမ္မာနုဘဝေနဝိပက္ခမင်တုယံသံနိမိတံသုဘမင်္ဂလံဝါယောဝါမနာဘောသကုဏတသတောလောဘကဟောသံသုပိနံသုကန္တံသံဃာနုဘဝေနဝိပက္ခမင်တုဘဝတုသဗ္ဗအမင်္ဂလံရက္ခံတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘဝေနသဒ္ဓသုခိဘဝန္တုတေဘဝတုသဗ္ဗအမင်္ဂလံရက္ခံတုသဗ္ဗဒေဝတာသဗ္ဗဓမ္မာ ानु ဘဝေနသဒ္ဓသုခိဘဝန္တုတေဘဝတုသဗ္ဗအမင်္ဂလံရက္ခံတုသဗ္ဗဒေဝတာသဗ္ဗသံဃာ ानु ဘဝေန
Lada Luki Bondudi Parik Naja Bibi Yaku Anu Modana Dea and Line Lumana looked on Deago, a yin long nale on Ponimia Biovame. Miasa Pia letter donga, but then the gondola many at the middle, Lumana, Milamilo, Milamile deo, dea, a two the piep, Boboke. The Milamiliga, Lunga, Guza, Dagava, Wibati, Lana, Donga. Mia Libandu, Pia, Amushi, the thing I asked you get. Eddie Gomu, June, shoot down yet, a ya. Chili ya ya Nabawa, Lubawa, Maduya, Lu, Mishu, Dance, and Pami, and Layam. Takare Mia Libandi ha, going a Moya child, Pio Jano. Not the me, Pide, I can't live at Lumana, not the me. Men the me, Pide, I can't, the tail the me, Pide, I can't live at Lumana, men the me, Lumana, the tail the me, I mean. Kuza Dagaba, a Beliba, Malaben, and Napi, Lupi, Dugadi, Tandea, Lega, Yaga. Ipia, Dana, Kiyado, but then the gondola many years. The middle is a pied. Luya, Lu, Mishu, and Saint like the show and gondola and Nando, the Kulo. Mia Liban, Pongo on your child. Taja, a few bone in your Name, Mebo, Malo. Luna medu mela la piedo ngadamia dumana minami Baliga dumanaga mia lebano kani bioye mamia lebo mamia le minami dumana minami lo ami donre edelo dumana minami ye loဖြစ်လာပြီးတော့ကောသလမင်းကြီးကငါသမီးဟာအထိကရပုဂ္ဂိုလ်တယောက်သူတယောက်ထဲနေမှာမဟုတ်ဘူးပါရမီဖြည့်ဘက်တွေပါလေအောင်မယ်ခဏငါသမီးနဲ့ဟုတ်လားတရက်ထဲမွေးဖွားတဲ့ဖွားဘက်အမျိုးသမီးများရှိရနန်းတော်တဲ့ရှားကြစမ်းမြို့ရိုးအတွင်းမှာရှားတော့အဲ့ဒီနေ့သူမနာမင်းသမီးနဲ့တရက်ထဲမိရှုသန့်စင်ဖွားမြင်တဲ့မင်းမှုတန်းတဲကအမျိုးသမီးပေါင်း900ရအဲ့ဒီ900ဟာငါရဲ့သမီးတော်တွေပဲတော်ကောက်တယ်ဆိုပြီးတော့အဲ့ဒီ900ကိုတယောက်လင်းအချင်းတော်ကြီးတယောက်စီပေးမင်းသမီးတို့ရဲ့အဆောင်အယောင်နဲ့ချမ်းသာစွာကြီးပွားအောင်ဆောင်ရှောက်ဆိုရစို့တလတစ်ကြိမ်ငါသမီးတော်နဲ့တွေ့ပေးရမယ်သူတို့ညီအမကိုတွေ့ရမယ်ဆိုပြီးတော့စီမံပေးလို့သူမနာမင်းသမီးအသက်8နှစ်အထဝဇ္ဇဘဝေခောဒီအရွယ်ပေါ့လေပထမ8နှစ်အရွယ်မှချင်းမြောက်ခံရမယ်အရှင်းကိုရောက်လာပြီဒီတော့ယထာအရှိ900ငါသမီးခရီးထွက်တယ်ဆိုရင်သမီးကယထာတစီသူရဲ့အချမ်းအယံမင်းသမီးတွေကယထာတစီစီအားလုံးယထာအရှိ900အချမ်းအယံအဆောင်အယံပါပြီးတော့ထွက်စေအဲ့ဒီလိုပေးတယ်ဖေရလက်ထက်ကဒါလိုပဲခရီးထွက်ရင်ယထာအရှိ900ပါတဲ့မင်းသမီးဟာအမျိုးသမီးဟာ3ယောက်ရှိတယ်ယခုပြောတဲ့ပတိနဒီကောသလမင်းကြီးရဲ့သမီးတော်သူမနာမင်းသမီးပြီးတော့ရာဇဂိုကဗိမလာရမင်းကြီးရဲ့သမီးတော်စုံဒီမင်းသမီးအရထဲကဆိုရင်ပုပ္ပါယုံပြောင်းအမလို့နောက်တစ်ချိန်မှာအမြည်တွမဲ့ဝိဒါခအားလုံးဖေရလက်ထက်ကယထာအရှိ300နဲ့အမျိုးသမီး300အချမ်းအယံကြီးကျယ်စွာပါရှိတဲ့အမျိုးသမီး300လို့စာပေထဲမှာထင်ရှားခဲ့သူမနာမင်းသမီးလေး9နှစ်အချင်းမြောက်ခံရလို့8နှစ်9နှစ်10နှစ်လောက်အရောက်ပြောကြပါစို့အဲ့ဒီအချိန်မှာအနာသပိန်တထေးကြီးကသာဝတိပြီးမှရေတဝင်ကျောင်းလျှောက်ပြီးလို့ဖရာအမှုရှိသောသင်္ဃာအား
ကျောင်းရည်ဇက်ချပွဲဆင်နွှဲဖို့ရန်စီမံတဲ့အခါပတိနဒီကောသလမင်းကြီးထံသွားလျှောက်ကျွန်တော်မြို့နှစ်ဖန်ကဖယားအမှုရှိတဲ့သင်္ကရာဇဂိုကနေပြီးတော့ပင့်တာဟာဇေတဝန်ကျောင်းရည်ဇက်ချဖို့ပင့်တာသာဝတိကိုရောက်ပါမယ်ဒီလိုဖယားကြွလာတဲ့အခါမင်းပရိသတ်အနေနဲ့ဖယားကိုကြိုဖို့လိုအပ်ပါတယ်ဒါကြောင့်သူမနာမင်းသမီးကိုသူရဲ့အချမ်းအယံပရိသတ်မင်းသမီး900နဲ့ထည့်ပေးပါဆိုတော့ပသိနတိကောသလမင်းကြီးကလည်းကြဲကြဲပြန့်ပြန့်ပဲတထေးကြီးစိတ်ချမ်းသာသလိုစီမံပါဆိုလို့အနာထပိန်တထေးကသူမနာမင်းသမီးနဲ့တကွမင်းသမီး900သာဝတိပြည်တဲ့ကတထေးသမီး900အမျိုးသားကြီး900အမျိုးသမီးကြီး900ပရိသတ်2000နဲ့နောက်တနေ့မှာသာဝတိနယ်ဇက်ကစောင့်လို့မြတ်စွာဘုရားနဲ့တကွသင်္ကာ2000သာဝတိကိုရောက်တယ်ဆိုရင်ပဲလမ်းမတ်တတရားဟောလို့အခုပြောတဲ့2000ဟာသောတာပန်အရိယာတွေဖြစ်ကုန်တယ်အဲဒီလိုသောတာပန်အရိယာသားတော်သမီးတော်2000နဲ့ယဟန္တာ2000ချမ်းရံပြီးတော့မြတ်စွာဘုရားထိုနေ့သာဝတိဇေတဝန်ကျောင်းကိုအလူခံရည်သက်ချပေးပါတယ်အဲဒီကနောက်ပြောကြပါစို့ရဲ့ပသိနတိကောသလမင်းတရားကြီးရဲ့နန်းတော်မှာကတ္တပမြတ်စွာသာသနာခေတ်တုန်းကတငယ်ချင်းယဟန်နှစ်ပါးဒါနကောင်းမှုကုသိုလ်ပြုတဲ့ယဟန်နဲ့ဒါနကောင်းမှုကုသိုလ်မပြုတဲ့ယဟန်နှစ်ပါးအဲ့ဒီယဟန်နှစ်ပါးကဒီသာသနာကတ္တပသာသနာကနေပြီးတော့အရဟတဖို့မရောက်ဖက်ပုထုဇဉ်အဖြစ်နဲ့ရှုတေတော့တာဝတိန်ကနတ်ပြည်မှာသွားပြီးတော့သမဏနတ်သားတွေဖြစ်ကြတယ်တငယ်ချင်း2ယောက်အဲ့ဒီကနေပြီးတော့နတ်ပြည်လူပြည်နတ်ပြည်လူပြည်လာခဲ့လို့ဒီဖေရသာသနာခေတ်ကြတော့သူတို့2ပါးသူတို့2ယောက်ကသမဏနတ်သား2ယောက်ကပသိနတိကောသလမင်းကြီးရဲ့နန်းတော်မှာလာပြီးတော့ဒါနကောင်းမှုကုသိုလ်ပြုခဲ့တဲ့ယဟန်သမဏနတ်သားလေးကကောသလမင်းကြီးရဲ့နန်းတော်မင်းကြီးရဲ့သားတော်ဖြစ်ဒါနကောင်းမှုကုသိုလ်မပါပဲသီလဘာဝနာကောင်းမှုလောက်သာပြုလုပ်ခဲ့တဲ့ယဟန်သမဏနတ်သားလေးကသူတို့ကဘဝမှာအတူတကွနေခဲ့တဲ့ပုပ္ပေဝသံနိဝါဒဆိုတဲ့အကြောင်းကြောင့်နန်းတော်ထဲမှာအတူလာဖြစ်ခုနကပြောတဲ့ဒါနကောင်းမှုကုသိုလ်မပါတဲ့နတ်သားကသူဆောင်ထိန်ခဲ့တဲ့သီလကျင့်သုံးခဲ့တဲ့ဘာဝနာကြောင့်ဒီကောသလမင်းကြီးရဲ့နန်းတော်လာဖြစ်တယ်လူဘဝရသို့သောမင်းသားဘဝတော့မရဘူးဒါနမပါလို့မင်းသားဘဝမရဘဲနဲ့အထိန်တော်ရဲ့သားတွေသားကလေးလာဖြစ်အဲ့ဒီသူတို့နှစ်ယောက်ဟာတရက်ထဲမှာပဲမိရှုသန့်ရှင်ဖွားမြင်ပြီးတော့9ရက်မြောက်လက်ဖန်ရောက်ရင်သူတို့အားဘဝပေါ့လေအမိမြင့်တဲ့နာမကရဏမင်္ဂလာကင်ပွန်းတတ်တဲ့မင်္ဂလာနှစ်ယောက်တွဲပြီးလှုပ်ဖို့ရန်အတွက်ကောသလမင်းကြီးရဲ့နန်းတော်မှာရှိတဲ့မောင်းမမိတ်တန်တွေဝေယဝဆာများအခန်းပြင်ဘက်ထွက်ပြီးတော့ဆောင်ရွက်နေတဲ့အချိန်မင်းလာကလေးကိုသလွန်တော်ပေါ်တင်ပိုးဖဲကတိပါခင်းအဲ့ဒီအပေါ်သိအပေါ်ကထီးပြူအဲ့ဒီအထက်ကမျက်နှာကျက်အုပ်ထားမြူမုံမကြောက်တခါအထိန်တော်သားကလေးတော့ဒီပလင်ရဲ့ဘေးနာကပေါ့လေသလွန်ရဲ့ဘေးနာကကိုပြက်ကလေးနဲ့တင်းအဝတ်ကြံကလေးခင်းအဲ့ဒီအပေါ်သိထားဒီမှာမြက်ကလေးက9ရက်သားကလေးတွေနော်9ရက်သားလေးတွေခေါင်းကလေးတွေလှုပ်တုံနဲ့မျက်စိလေးအောက်ကြည့်လိုက်ဘေးကြည့်လိုက်အထက်ကြည့်လိုက်နဲ့ကြည့်လို့မင်းသားလေးကကြည့်တဲ့အခါအထက်ကထီးပြူနဲ့မျက်နှာကျက်မြင်တော့ဟာငါနန်းတော်ထဲလာပြီးတော့မင်းသားဖြစ်နေတာပါလားဘယ်ကောင်းမှုကြောင့်ဖြစ်တာလဲလို့အဲ့ဒီလိုသူကစဉ်းစားတဲ့အခါကျတော့ဇာတိတရဉာဏ်ရတာဖြစ်တော့ကတ္တဗမြတ်စွာသာသနာထုံးကသူသာရဏိယဆိုတဲ့
ဒါနဝတ်ကိုဖြည့်ခဲ့လို့ယခုသမဏနတ်သားဘဝကရှုတေဟောဒီမှာပတိနတိကောသလမင်းကြီးရဲ့သားတော်လာဖြစ်တယ်အဲ့ဒီကံတော်မြတ်စွာသာသနာတွင်ကငါရဲ့မိတ်ဆွေရင်းဒါနကောင်းမှုပြုပါဆိုတာမပြုတဲ့ပြောမရတဲ့မိတ်ဆွေရင်းအခုဘယ်မှာဖြစ်ပါလိမ့်လို့ကြည့်လိုက်တဲ့အခါအဘိညာဉ်မဟုတ်ဘူးနော်ဇာတိတရဉာဏ်ဇာတိတရဉာဏ်နဲ့သူ့ဘေးနာကအချိန်တော်သားကလေးဖြစ်တာမြင်တော့ဒီအကောင်တော့ငါတော့ဆုံးမအောင်မှာပဲအဲ့ဒီအနေနဲ့မင်းသားလေးကပြောတယ်သမ္မတွမမဝဆနာနာကာတိမိတ်ဆွေတဲ့မင်းကငါတကနားမှမထောင်ပဲကိုကွာဟိုအောက်ကဟိုပေါ့လေအချိန်တော်သားလေးကလည်းသိအောက်ကလည်းနေတဲ့ဟာလေးလည်းမလျှော့သူကဘာပြောလဲဆိုတော့အထကိဟောတိမင်းတကနားမထောင်တော့ငါဘာဖြစ်တယ်လဲကွာဒီတော့သူဒီမင်းသားလေးကပြောတယ်မင်းဟိုတုန်းကလည်းပဲမာပဲအခုလည်းမာပဲမင်းကဟိုတုန်းကဒါနကောင်းမှုပြုပါပြောတယ်မင်းမပြုခဲ့တဲ့အတွက်ဟောအခုအချိန်တော်သားဖြစ်ပြီးကိုပြစ်ကလေးပေါ်မှာတကယ်အဝတ်ကြံကလေးဆောင်ကြံကလေးခင်းပြီးတော့မင်းလေးကငါမှဒါနကောင်းမှုပါလို့သလွန်းတော်ပေါ်မှာပုပ်ဖဲကလေးပါခင်းပြီးအပေါ်ကဖုံမကြအောင်ချီးပြူမျက်နှာကျက်မိုးပြီးတော့ထားတယ်မင်းအခုလည်းပဲမင်းမာရီကြောရီပြောတော့မဲ့တငယ်ချင်းကိုအဲ့ဒီတော့ဒီအောက်ကအထိန်တော်သားကဒါနကောင်းမှုမပါပဲသီလနဲ့ဘာဝနာလောက်သာအားထုတ်ခဲ့တဲ့တငယ်ချင်းကပါပြောတယ်တငယ်ချင်းနဲ့မင်းကမင်းသားဖြစ်လို့သွေးကြီးမဝင်တိုက်ပါဘူးကွာတဲ့ဘာဖြစ်လို့အဘိဓမ္မာပရမတ္ထသဘောအနေနဲ့ကြည့်ရင်မင်းအောက်ကသလွန်ရောငါအောက်ကကိုပြည့်ရောမင်းအောက်ကခင်းထားတဲ့ပိုးဖဲဂတိပါရောငါအောက်ကခင်းထားတဲ့ဖြင်ချမ်းအခင်းရောအားလုံးဟာကွာပချောဝီအာဘောတေဇောဝါယောဝဏကန္ဓရသဩဇာဆိုတဲ့အဝိနိဘောကရုပ်၈ပါးအထကလတ်တဲ့မပူပါဘူးတဲ့မင်းလောကပညာမှာမင်းကမြင့်မားပေမဲ့ပရမတ္ထသစ္စာမှာအားလုံးဒီအထကလရုပ်ပဲလို့အဲ့ဒီလိုသူကအဘိဓမ္မာနဲ့အညက်မခံပဲပြောတယ်သူတို့နှစ်ယောက်ပြောတဲ့အတန်ကိုသူမနာမင်းသမီးကစခဲ့တဲ့ကူကဟိုဘက်အခန်းကအတန်ကြားလို့အပေါက်ဝါကအတန်မပေးပဲနဲ့အကဲခတ်တော့ဩငါမောင်ကလေးတွေသမဏနတ်သားဘဝကလာခဲ့ကြတာလို့သူတို့ရဲ့ဘဝကိုသူမနာမင်းသမီးကကောင်းကောင်းကြီးရိပ်မိပြီးတော့ငါဒီဥစ္စာကိုခမဲတော်လောကုတ္တရာခမဲတော်ဖြစ်တဲ့မြတ်စွာဘုရားထံဒါနကောင်းမှုကုသိုလ်ပါသူနဲ့မပါသူရဲ့ထူးခြားချက်ကိုမေးလျောက်မယ်ဆိုပြီးတော့မင်းသမီး900ယထာအစီ900နဲ့ဘုရားထံမောက်သွားရိုသေမြတ်တို့ရှိခိုးဥညွတ်အပြစ်လွတ်တဲ့နေရာကထိုင်ပြီးတော့စမေးဣဒတုပန္တိဘဂဝတောဒွေသာဝကမြတ်စွာဘုရားရဲ့ဤလောကမှာဘုရားရဲ့တပည့်သာဝက2ယောက်ရှိကြတယ်ဆိုပါစို့သမတတ္တာယရဏ3ပါးဂုံကံဤအကျိုးကိုယုံကြည်တဲ့တရားချင်းနဲ့တူတယ်သမသီလကိုချင်းသီလကောင်းတာချင်းနဲ့တူတယ်သမပညာယုံ nant တရားကိုသိတဲ့အသိဉာဏ်ပညာချင်းနဲ့တူတယ်ဒါတူတာကိုပြောတယ်ထူးခြားတာကဧကောဒါယကောဧကောအဒါယကောအဲ့ဒီ2ယောက်မှာတယောက်ကဒါနကောင်းမှုပြုခဲ့တယ်တယောက်ကဒါနကောင်းမှုမပြုဘူးဆိုပါစို့တေကာယတဗေဒပရမရဏသူကတိန်သက်ကံလောကံဥပပိစေယုံသူတို့2ယောက်လူဘဝကိုခန္ဓာပြတ်ကြွေနတ်ပြေမှာသွားဖြစ်တဲ့အခါဒါနကောင်းမှုကုသိုလ်ပါတဲ့နတ်သားနဲ့ဒါနကောင်းမှုကုသိုလ်မပါတဲ့နတ်သားထူးခြားချက်ရှိသလားဖေဟာမြတ်စွာဘုရားကဖြေတယ်သိရာသူမနေရှိတယ်ခြေသမီးသူမနာယောတောသူမနေဒါယကောသောအမုံအဒါယကံဒေဝပုတ္တောသမနောပင်စဟိဌာနေဟိအတိတ်ကနာတိစသည်ဖြင့်
ခြေသမီးသူမနာဒါနကောင်းမှုကုသိုလ်ပါတဲ့နတ်သားကဒါနကောင်းမှုကုသိုလ်မပါတဲ့နတ်သားကိုငါးဌာနတို့ဖြင့်သာလွန်မြင့်ကဲတင့်တယ်သွမ်းမိုးနိုင်တယ်ငါးဌာနပါလဲဆိုတော့ဒိဋ္ဌိနအာယုနာနတ်သက်လည်းပဲဒါနကောင်းမှုကုသိုလ်ပါတဲ့နတ်ကပိုပြီးအသက်ရှည်တယ်ဒိဋ္ဌိနဝဏ္ဏေနနတ်ရဲ့အလှမှာလည်းပဲဒါနကောင်းမှုကုသိုလ်ပါတဲ့နတ်ကဒါနကောင်းမှုကုသိုလ်မပါတဲ့နတ်ထက်ပိုပြီးတော့လှတယ်ဒိဋ္ဌိနဒုက္ခေနဒိဋ္ဌိနယကေနဒါနကောင်းမှုကုသိုလ်ပါတဲ့နတ်ကဒါနကောင်းမှုကုသိုလ်မပါတဲ့နတ်ထက်နတ်စည်းစိမ်မှာသာလွန်တယ်ဒါနကောင်းမှုကုသိုလ်မပါတဲ့နတ်က9ရက်သားလောက်စည်းစိမ်ဆိုရင်ဒါနကောင်းမှုကုသိုလ်ပါတဲ့နတ်သားကတပိဋ္ဌာလောက်လည်းလို့စည်းစိမ်တော့အချွေးအယံများဒိဋ္ဌိနဒုက္ခေနတဲ့နတ်ချမ်းသာမှာလည်းပဲ9ရက်နဲ့တပိဋ္ဌာဒါနကောင်းမှုကုသိုလ်ပါတဲ့နတ်သားကနတ်ချမ်းသာတပိဋ္ဌာဆိုရင်ဒါနကောင်းမှုကုသိုလ်မပါပဲဖရာစုကျမ်းစုလွတ်ယုံနတ်ဖြစ်တဲ့အဲ့ဒီနတ်သားက9ရက်သားလောက်ပဲအဲ့ဒီလိုကွာခြားတယ်ဒိဋ္ဌိနအာဓိပတိယေနနတ်၌ဖြစ်သောယာတုဂုံသိမ်မှလည်းပဲဒါနကောင်းမှုကုသိုလ်ပါတဲ့နတ်သားကဒါနကောင်းမှုကုသိုလ်မပါတဲ့နတ်သားတဲ့နတ်ရဲ့ယာတုဂုံသိမ်လည်းပဲမြင့်မားတယ်အားလုံး5မျိုးနဲ့သာလွန်မြင့်ကဲတင့်တယ်လွှမ်းမိုးနိုင်တယ်သူမနာမင်းသမီးကနော်သောတာပန်တို့ပုထုဇဉ်ဆိုရင်ဒီမင်းသမီးလေးဟာအသက်20လောက်သိမေးတတ်မှာမဟုတ်ဘူးအခုသူပါတော့သောတာပန်ဆိုတော့ဆက်မေးတယ်အမေအင်မတန်ဒီအရှင်ကြသစေပဏ္ဏတေပန်းတေဥဘောတတော်စုတာအိဋ္ဌတံအာဂေစေယုံမြတ်စွာဘုရားတဲ့သူတို့2ယောက်နတ်ပြည်ကစုတေလူပြေကိုဘဝပฏิတန်တေတည်နေလာရင်ကိုမာနုမနုဿဘူတနံပနနေတံပန္တေတိယဝိသေသောတိယနာနာကရဏံမြတ်စွာဘုရားလူဖြစ်တဲ့အခါမှာကိုဒါနကောင်းမှုကုသိုလ်ပါတဲ့လူနဲ့ဒါနကောင်းမှုကုသိုလ်မပါတဲ့လူထူးခြားချက်ရှိသလားတဲ့မြတ်စွာဘုရားကသိရသူမနေစသည်ဖြင့်ရှင်းဤအတိုင်းရှိတဲ့ခြေသမီးသူမနာတဲ့ဒါနကောင်းမှုကုသိုလ်ပါတဲ့လူကဒါနကောင်းမှုကုသိုလ်မပါတဲ့လူကိုလူဘဝမှာဖြစ်တဲ့အသက်ရှည်ခြင်းလူဘဝမှာဖြစ်တဲ့အရှင်းလှခြင်းလူဘဝမှာဖြစ်တဲ့စည်းစိမ်ဥစ္စာအချွေအယံပေါ်များခြင်းလူဘဝမှာဖြစ်တဲ့ချမ်းသာဒုက္ခကြီးမားခြင်းလူဘဝမှာဖြစ်တဲ့ယာဓုဂုံသိမ်မြင့်မားခြင်းငါးဌာနတို့ဖြင့်သာလွန်မြင့်ကဲတင့်တယ်သွမ်းမိုးနိုင်တယ်တခါသူမနာမင်းသမီးကဆက်ပြီးမေးပြန်သစေပဏတေပန်းတေဥဘောအဂါရသမအနကာရိယံပပစေယုံပပစိတာနံပနနေတံပန္တေတိယဝိသေသောတိယနာနာကရဏံသူတို့2ဦးအေယာတီထောင်လူပေါင်းကထွက်ယဟန်ပြုရရင်ယဟန်ချင်းကိုဖျားဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်နဲ့ဒါနကောင်းမှုကုသိုလ်မပါတဲ့ယဟန်ထူးခြားချက်ရှိသလားမြတ်စွာဘုရားကဖြေတယ်ဗျာသိရသူမနေရှိတယ်ခြေသမီးသူမနာဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်ကဒါနကောင်းမှုကုသိုလ်မပါတဲ့ယဟန်ကိုငါးဌာနတို့ဖြင့်သာလွန်မြင့်ကဲတင့်တယ်လွှမ်းမိုးနိုင်တယ်ငါးဌာနပါလဲဆိုတော့တစ်ဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်ကြရတော့တရားဓမ္မကသင်္ကန်းလှူအောင်တော့ကောင်းတဲ့သင်္ကန်းကိုတပည့်တော်တို့လှူတဲ့သင်္ကန်းဝိယုံသုံးဆောင်တော်မူပါအဲ့ဒီလိုအတောင်းပန်ခံရပြီးမှသင်္ကန်းကောင်းတာကိုဝိယုံသုံးဆောင်ရတယ်နှစ်ဆွမ်းလူတန်းပြန်လည်းပဲထို့အတူပဲအမတန်မုံမြတ်တဲ့ဆွမ်းကိုတပည့်တော်တို့ချီးမြှောက်သောအဖြစ်တပည့်တော်တို့လှူတဲ့ဆွမ်းဖုံးမေးသုံးဆောင်ပါအတောင်းပန်ခံရပြီးမှဆွမ်းကိုသုံးဆောင်ရတယ်ကြောင်းအိယာနေရလဲထို့အတူပဲတပည့်တော်တို့ချီးမြှောက်သဖြင့်တပည့်တော်တို့လှူတဲ့ကြောင်းအိယာနေရသုံးဆောင်ပါအတောင်းပန်ခံရပြီးမှ
ကြောင်ကောင်းအိယာနေရာကောင်းသုံးဆောင်ရတယ်လေဆေးပစ္စည်းတရားတော်မှကလူပြန်လည်းပဲထိုနည်းအတူတန်ဖိုးကြီးတဲ့ဆေးများကိုတပည့်တော်တို့ချီးမြှောက်သဖြင့်တပည့်တော်တို့လှူတဲ့ဆေးကိုမိဝဲသုံးဆွဲတော်မူပါလို့လှူလဲလှူသေးတယ်အတောင်းပန်လည်းခံရသေးတယ်အဲဒီလိုအတောင်းပန်ခံရပြီးမှကောင်းသောဆေးပစ္စည်းကိုမိဝဲသုံးဆွဲရခြင်းဟာဒါစတုထမြောက်ဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်ရဲ့ဒါနကောင်းမှုကုသိုလ်မပါတဲ့ယဟန်တဲ့သာလွန်မြင့်ကဲတင့်တယ်ဘုံငါလူဘက်ကကုန်သတင်းသုံးပေါ်သင်္ဃာတော်ချင်းကြတော့လည်းပဲဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်ကြတော့အတူနေသတင်းသုံးပေါ်သင်္ဃာတော်တို့ကနှစ်သက်ဖွဲ့သောကာယကံဝစီကံမနောကံနဲ့ပြုကြပြောကြကြံကြပြီးတော့နှစ်သက်ဖွဲ့သောသပိတ်သင်္ကန်းထီဖဏစသည်အချင်းချင်းပေးရင်လည်းပဲအဲ့ဒီနှစ်သက်ဖွဲ့သောပရိက္ခရာများပေးကြတယ်ဟိုဘက်ကတော့ဒါနကောင်းမှုကုသိုလ်မပါတဲ့ကိုတော်တော့ထူးမပြောနဲ့တော့နော်ထူးပြောဖို့မလိုဘူးဒါတော့ပြောရင်သိပေါ့မိမိတို့ကနေ့လောကကြီးကိုကြည့်ပါဒီယဟန်တော်သည်ဒါနကောင်းမှုရှိဘဝကပါတဲ့ယဟန်ဒါနကောင်းမှုရှိဘဝကမပါတဲ့ယဟန်ဆိုတာအကဲခတ်ကြည့်ရင်သင်္ကန်းကစပြီးတော့သိနိုင်တယ်နော်အဲ့ဒီတော့သိပြီးတော့ပေါ်အောင်ပြောလို့ရှိရင်မြေနှိမ့်ရလှန်ဆိုင်ဖြစ်မှာဆိုလို့ဒီလောက်ပြောနားလေကြပြီတက္ကသုမနာမင်းသမီးကဆက်မေးတယ်သစေပဏတေပန္တေဥဘောအရဟတံပါပုနေယုံမြတ်စွာဘုရားသူတို့နှစ်ပါးတရားအားထုတ်လို့အရဟတဖို့ရောက်ကြရင်ကိုဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်ရဲ့အရဟတဖို့နဲ့ဒါနကောင်းမှုကုသိုလ်မပါတဲ့ယဟန်ရတဲ့အရဟတဖို့ခြင်းကိုထူးသလားဗျာမြတ်စွာဘုရားကထူးရင်ထူးတယ်ပဲပြောတယ်မထူးရင်မထူးဘူးပဲပြောတယ်ဣထပနိသာဟံသူမနေနကိဉ္စိနာနာကရဏံဝဒာမိယတိတံဝိမု ക്തി ယဝိမု ക്തി ရှင်သမီးသူမနာအဲ့ဒီလိုအရဟတဖို့ရောက်ကြတဲ့နေရာမှာတော့ဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်ရဲ့အရဟတဖို့နဲ့ဒါနကောင်းမှုကုသိုလ်မပါတဲ့ယဟန်ရဲ့အရဟတဖို့ဒီအရဟတဖို့ခြင်းတော့ထူးတယ်လို့ငါဖះမဟောဘူးတဲ့ဒါနကောင်းမှုကုသိုလ်ပါတဲ့ယဟန်ရဲ့အရဟတဖို့ရောဒါနကောင်းမှုကုသိုလ်မပါတဲ့ယဟန်ရဲ့အရဟတဖို့ရော1500ကိလေသာမှလွတ်တာခြင်းအတူတူပဲလို့အဲ့ဒီလိုမြတ်စွာဘုရားအမိန့်ရှိတော့ဘုန်းကြီးတို့သာသနာသဘောကကျင့်ရင်အရဟတဖို့ရောက်ရင်ဆုံးပု္ပ္ပာမေးတယ်ဆွေးနွေးရင်အရဟတဖို့ရောက်ရင်ဆုံးရတရားသဘောဆုံးပြီအခုလည်းပဲပု္ပ္ပာမေးတာအရဟတဖို့ဆိုတော့တရားသဘောဆုံးလို့သူမနာမင်းသမီးကအရိယာမင်းသမီးလေးပြီးဓမ္မသဘောနားလည်ပြီးတော့ဏိဂုံးလျှောက်ထားတယ်ဏိဂုံးအုပ်ပြီးတော့လျှောက်ထားတယ်ဣသရိယံဗန္တိအဘုဒ္ဓံဗန္တိအလမေဝဟိဗန္တိဒါနာနိဓာတုံအလံပုံညာနိကာတုံစသည်ဖြင့်မြတ်စွာဘုရားလက်ဖြစ်တီအန်ချီတိုက်ပမဖြစ်စဘူးအထူးဖြစ်ပါဒါနကောင်းမှုကုသိုလ်များလှူဖို့ဒါနရင်ပြုရမှာလားဆိုသီလဘာဝနာကုသိုလ်များလည်းပွားဖို့အင်မတန်သင့်လျော်ပါတယ်ဖေဟာသို့သောဒါနကောင်းမှုရဲ့ကုသိုလ်ကပို့ထူးတာကဒေဝဗုဒ္ဓသာပိဥပကာရာနိဒါနာနိမနုဿဗုဒ္ဓသာပိဥပကာရာနိဒါနာနိပပ္ပစိတသာပိဥပကာရာနိဒါနာနိဒါနကောင်းမှုကုသိုလ်များဟာနတ်ဖြစ်လဲကျေးဇူးများလူဖြစ်လဲကျေးဇူးများယဟန်ဖြစ်လဲကျေးဇူးများတို့ကိုဖေဟာမြတ်စွာဘုရားကစိတ်နေလိုက်ရင်ဒါလက်ခံတာဖြစ်၏လို့တော့ကိုယ်တိုင်ပဲဘုရားကလည်းဒီဒါနကိုချီးမွမ်းခြင်းလို့ဧဝမေတံသူမနေဧဝမေတံသူမနေစသည်ဖြင့်ခြေသမီးသူမနာတဲ့ယခုခြေသမီးပြောတဲ့စကားခြေသမီးပြောတဲ့အတိုင်းအမှန်ပဲအမှန်ပဲခြေသမီးသူမနာဒါနကောင်းမှုကုသိုလ်များလှူဖို့သီလဘာဝနာကောင်းမှုကုသိုလ်များပြုဖို့အင်မတန်ကောင်းတယ်
နတ်ဖြစ်လည်းပဲဒါနကောင်းမှုကုသိုလ်များကျေးဇူးများလူဖြစ်လည်းကျေးဇူးများယဟန်ဖြစ်လည်းပဲကျေးဇူးများတယ်လို့လူမနာမင်းသမီးလျှောက်တဲ့စကားကိုအပြည့်အစုံဘုရားကိုယ်တော်မြတ်လက်ခံပြီးတော့ဒါနကောင်းမှုချီးမွမ်းတော်မူတဲ့ငါတို့သည်ယနေ့ဘုရားတိုင်းလူမနာသုတ်တံကိုထောက်သဖြင့်ဘုရားတိုင်းချီးမွမ်းအပ်တဲ့ဒါနကောင်းမှုကုသိုလ်ကိုသူမတူတန်အောင်ပြုရပြီဘုရားချီးမွမ်းအပ်တဲ့ဒါနကောင်းမှုကြောင့်ဘုရားတိုင်းချီးမွမ်းအပ်တဲ့နိဗ္ဗာန်ချမ်းသာကိုအရဟတဖို့ပေါ့လင်းမြန်ထုတ်ချောက်ရရောက်တဲ့ကိုမျက်မှောက်ပြုရတဲ့ကိုဖြစ်ပါလိုကုန်ဤလို့ယခုထုမွန်ကောင်းတောင်းရအောင်မြတ်အားလုံးလိုက်ပြီးတော့ဆိုကြနာယကကြီးများကရေစက်ခွက်များကင်ပြီးတော့အားလုံးလိုက်ဆိုကြမန္တေလောဘဒေါသမောဟငြိမ်းချောင်းကောင်းမွန်သောပฏิပတ်ကိုကျင့်ကြံပွားများဟောကြားကြပါသောဆရာတော်သံဃာတော်အရှင်တို့ဖေယတပည့်တော်မြတ်ရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်မင်္ဂလာရှိတိပိဋကနိကာယသာသနာပြုအကျိုးတော်ဆောင်အဖွဲ့မှဦးစီး၍ဇေသူဇေလအလူရှင်များသည်ဥစ္စာရှိပွား၏အနှစ်သာရဒါနကောင်းမှုပြုလိုကြသဖြင့်18ရက်အတွန်းမှာပင်ဓမိယလတ္တကျပ်ငွေအသဗျာ9သိန်းသောဝတ္ထုလွှာတို့ကိုစုပေါင်းစုဆောင်ကောက်ယူကြ၍ဒါနပရိကံလူရန်ဥဒ္ဒုံဤပြည့်စုံသောဤယခုနေ့နေမွန်းလွယ်အခါသက္ကိစ္စဒါနဖြစ်ရန်တိပိဋကနိကာယကျောင်းတိုက်သို့ရိုသေစွာသွားရောက်ကြ၍တိပိဋကမထီမြတ်အမှုပြုသောတိပိဋကနိကာယသံဃာတော်တကြိမ်နှစ်ပါးအရှင်မြတ်များအားခန္ဓာကြီးကျယ်စွာရှုမြင်သူတို့တရားပွားများလောက်အောင်ဤမင်္ဂလာတောင်ညွန့်ဈေးအတွန်းသို့ရိုသေစွာပြည့်ဆောင်ကြ၍ရောက်သည်နှင့်တပြိုင်နက်တပါးလင်းထီပြူတော်အစရှိသောအခမ်းအနားအသီးဖြင့်ရိုသေစွာမင်္ဂလာမန္တအတွင်းပြည့်ဆောင်ကြ၍အစီအစဉ်အယနမောတတ္တသုံးရင်ရွတ်ဆိုဖယားကြော့၍အခမ်းအနားဖွင့်လှစ်ပြီးသောအခါသရဏဂုံသီလတို့ကိုသောက်တည်ခံယူကျင့်သုံးပါကုန်၏ပရိတ်တော်တရားတော်ကိုတရားကြည်ပြုနာယူပါကုန်၏ပရိတ်တရားနာကြပြီးသောယခုအခါလက်ကိစ္စဒါနဖြစ်အောင်ဤရေရက်ကိုချသွန်း၍တပည့်တော်များစုပေါင်း
စုဆောင်ရရှိအပ်သောဓမိယလတ္တကျပ်ငွေအသဗျာ9 သိန်းသောဝတ္ထုလွှာတို့ကိုရန်ကုန်မြို့နိုင်ငံတော်ပရိယတ္တိသာသနာတက္ကသိုလ်ကျောင်းတိုက်အတွင်းမင်္ဂလာစေထွန်းပြင်ဆောင်အတွက်ပရိယတ္တိသာသနာအားလဒါကိုယောပူဇော်ပါကုန်၏လူတန်းပါကုန်၏အချမ်းအယံပရိဝါဒဒါနအဖြစ်ဖြင့်မင်္ဂလာစေကံဘောဇမဲလက်ဖက်ဆိုင်ပိုင်ရှင်ဥချစ်လဒေါ်အုံးအုံးမိသားစုတို့မှတိပိဋကကျောင်းတိုက်အတွင်းဆောက်လုပ်နေတဲ့သိမ်ကျောင်းဓမ္မယုံတခန်းအတွက်ကျပ်ငွေအသဗျာ15,000သောဝတ္ထုလွှာတို့ကို၎င်းမင်္ဂလာစေဈေးရုံအမှတ်4ဆိုင်အမှတ်235ညိုညိုအထဲဆိုင်ပိုင်ရှင်ဥထေအောင်ဒေါ်ညိုညိုတင်မိသားစုတို့မှတိပိဋကနိကာယကျောင်းလဒါကိုယောပူဇော်ပါကုန်၏လူတန်းပါကုန်၏အရှင်တို့ဖျားထိုမှတပါဥဇော်ဝင်းဒေါ်ညိုညိုဥညိုညိုအထီးဆိုင်ရှင်ဥဇော်ဝင်းဒေါ်ညိုညိုဥမိသားစုတို့မှကျပ်ငွေအသဗျာ2,000သောဝတ္ထုလွှာတို့ကို၎င်းမင်္ဂလာစေမိသားစုတို့မှကျပ်ငွေအသဗျာ8,000သောဓမိယလတ္တဝတ္ထုလွှာတို့ကို၎င်းတိပိဋကဆရာတော်အားဓမ္မပူဇာစေတနာဒါနပြုကြပြီးလင်ပစ္စည်းကိုမူရန်ကုန်မြို့နိုင်ငံတော်ပရိယတ္တိသာသနာတက္ကသိုလ်ရာသက်ပံဆွမ်းပဒေသာသင်္မအဖြစ်ဖြင့်2 ရက်ပေါင်းကျပ်ငွေအသဗျာ1,000တို့ကိုပရိယတ္တိသာသနာတော်အားလဒါကိုယောပူဇော်ပါကုန်၏သံဃပူဇာဖြစ်ပါစေခြင်းအကျိုးငါတိပိဋကမထီမြအမှုပြုသောတိပိဋကနိကာယသံဃာတော်တကျိတ်2 ပါးအရှင်မြတ်များအားအထူးထူးသောဒေယဓမ္မဒါနဝတ္ထုတို့ကိုစုပေါင်းစုဆောင်ကြ၍သံဃပူဇာလဒါပြဋ္ဌာန်းလူတန်းပါကုန်၏တပည့်တော်များယနေ့ယခုပြုရသောသာသနာပူဇာဒါနကောင်းမှုဓမ္မနုဂ္ဂဟပစ္စယနုဂ္ဂဟ2 ပါးနှင့်တကွသာသနာကုံသီလကောင်းမှုဓမ္မသဝနာဘာဝနာကောင်းမှုကုသိုလ်3 ပါးအနှစ်တရားကြောင့်ဘုရားသာသနာဤအမွေအနှစ်ဧကံဖြစ်သော
မဲ့ဖို့နိဗ္ဗာန်ကိုးတန်သောလောကုတ္တရာတရားတော်မြတ်ကိုအရဟတဖို့ပလင်းမြန်ထုတ်ချရရောက်သည်ကိုမျက်မှောက်ပြုရသည်ကိုဧကမချွတ်တညီတညွတ်တိဖြစ်ပါလိုကုန်၏ဤကုသိုလ်အယယဤအဖို့ပါကကိုအမိအဖအဖိုးအဖွားကလျာဏမေပရိသတ်တို့အား၎င်းကိုယ်ဆောင်နှမြအိမ်ဆောင်နှမြဈေးဆောင်နှမြမြို့ဆောင်နှမြတရားနှမင်းယမမင်းသတုလောကပါဠနတ်မင်းတို့နှင့်တကွမိုးနတ်သားများလေးနတ်သားများသမုဒိနတ်လူမင်းတို့အား၎င်းမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအပေါင်းတို့အား၎င်းထိုမှကျွန်းသောဘုံသုံးပါး၌ထင်ရှားရှိသောသတ္တဝါတို့အား၎င်းဤကောင်းမှုကုသိုလ်အစုကိုအမြတ်ပေးပါကုန်၏အမြတ်ပေးပါကုန်၏မိဘဘိုးဘွားအမှုထ၍မြားပြားလှစွာသတ္တဝါတို့သည်အကျွန်ုပ်တို့နှင့်အညီအမျှဤကောင်းမှုအစုရ၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ပါစေကုန်သတည်းအားလုံးပေါင်းပြီးတော့တညီတညွတ်တဲ့ဖြည်းဖြည်းမိုးရွာတယ်လို့ပြာကြီးပြာရမလုပ်ပါနဲ့ဒီမိုးကလည်းပဲသူမိုးနတ်သားများသာဓုနုမောကောင်းကြီးခေါ်သောအနေနဲ့သူတို့အတိအမှတ်ပြုတာဖြစ်ပါတယ်ဒါကြောင့်ဖြည်းဖြည်းအမြဝေသာဓုခေါ်၃ချိန်ပြုလုပ်ကြပါသူတော်ကောင်းတို့အမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုအမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုအမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓု